ဒီ micro station မှာ show ထွေးလာတဲ့ reference file ရဲ့သဘောတရားကိုရှင်းပြရမှာဖြစ်ပါတယ်။ Okay, reference file ဆိုတာဘာလဲဆိုတော့ဥပမာလို့တခုဆိုပါစို့။ဥပမာကိုယ့်ရဲ့ work project မှာကိုယ့် work project area မှာဘာတွေပါမလဲဆိုရင်ကိုယ့် station ပါမယ်။ကိုယ့်ရဲ့လမ်းနေပါမယ် nearest building နေပါမယ်တခြားနီးနားမှာရှိတဲ့ building နေပါမယ်ကိုလုံးအောင်မဲ့ drain နေပါမယ် traffic diversion နေပါမယ်အဲ့လိုမျိုးစုံ drawing တွေမျိုးစုံဥပမာဆိုရင် station က station နဲ့ပတ်သက်တဲ့ drawing က reference file အနေနဲ့လာတယ် drain ဆိုရင် drain နဲ့ပတ်သက်တဲ့ drawing ကအဲ့ဒီ detail drawing ထဲမှာ main drawing ထဲမှာ drain drawing ကတက်တဲ့ reference file အနေနဲ့လာကတ်ထားတာမျိုးဆိုတော့ reference file တွေများစွာသုံးပါတယ်အခုဒီနေ့ body plan structure body plan ထုတ်ပုံမှာ reference file သုံးသွားပြပါမယ်။ဒီ drawing ကဘာကိုပါ drawing မှမရှိတဲ့ဘာမှမလုပ်ရသေးတဲ့ drawing ပေါ့နော်။ဘာမှမလုပ်ရသေးတဲ့ drawing မှာ body plan ထုတ်တော်မယ်ဆိုရင်အရင်ဆုံး grid line ရှိရမယ်။ structure နဲ့ပတ်သက်တဲ့ drawing တွေရှိရမယ်။ပြီးရင် SCM ဆိုတဲ့ casing pipe တွေရှိရမယ်။ Okay ပြီးရင် temporary king post တွေရှိရမယ်။အဲ့တော့ဒီ body plan နဲ့ပတ်သက်တာတွေကိုလာထပ်ပြီးတော့ကိုက shop drawing ထုတ်ချင်တယ်ဆိုရင်ရှင်ဦးတို့မလုပ်အောင်လဲဆိုတဲ့အချိန်မှာ drawing နဲ့ပတ်သက်တဲ့ grid line ကိုအရင်ဆုံးစပြီး reference တွေ့မယ်။ Okay reference ဆိုတာဘာမှလဲဆိုရင်ဒီမှာပါ။ဒီဟာကဘယ်ထဲမှာပါလဲဆိုရင် primary two pass ထဲမှာပါပါတယ်။ဒီ primary two pass ပျောက်သွားခင်ရင် two step က primary မှာခေါ်လို့ရပါတယ်။ဒီ reference ကိုဒီမှာတွေ့ရသလို finds out ကဒီ reference မှာလည်းတွေ့လို့ရပါတယ်။ဒီ reference ကိုနှိမ့်လိုက်မယ်။ကျင်းစုဒီ drawing ထဲမှာ quick line ကို attach လုပ်မှဖြစ်တဲ့အတွက် attach ဆိုတဲ့ဟာကိုဒီမှာ attach reference အနေနဲ့တွေ့ရမယ်။ tools out ထဲက attach ကိုလည်းသုံးလို့ရတယ်။ဒီအောက်က attach ကိုလည်းသုံးလို့ရတယ်။ Okay attach လုပ်မယ်။ reference file အဲ့ဒါ attach မလုပ်ခင် reference file ရဲ့အခြေခံသဘောတရားလို့ရှင်းပြပါမယ်။ reference file ခုလိုမျိုး attach လုပ်ပါမယ်ဆိုရင်ဒါကအခု attach မလုပ်ခင်မှာဒီ space ကဘာ space လဲဆိုရင် model space ဖြစ်ပါတယ်။ဒါကသူရဲ့ရှိပြုโอเคရှိပြုမလုပ်ခင်မှာပြန်လုပ်လိုက်မယ် drawing တစ်ခုစပြီး create လုပ်လိုက်တာနဲ့ main model တစ်ခုပါလာမယ်โอเคဒီ model တစ်ခုကဖြတ်လို့မရအောင်ဒီ model ကိုဖြတ်လို့မရအောင် main model လား sub model လား model နောက်ထပ်ကို create လုပ်လိုက်တဲ့ model အစ်တီတစ်တီဆိုရင်တော့သူကဖြတ်လို့ရမယ်โอเคဒီ main model ကဘာလို့ဖြတ်လို့မရလဲ main model ကို click ထောက်လိုက်လို့ဆိုရင်သူ့ရဲ့ delete item က active မဖြစ်ဘူးโอเคနောက်ထပ်ကောနောက်ထပ် model တစ်ခုခေါ်ခြင်းနဲ့မဟုတ် drawing တစ်ခုခေါ်ခြင်းနဲ့ဆိုရင်ကိုခေါ်လိုက်တဲ့ drawing တွေကဖြတ်လို့ရတယ် delete item က disable ဖြစ်တယ် active ဖြစ်တယ်ပေါ့နော်โอเคဒီမှာ design option ကိုရဲ့ design option 1ကိုထည့်ပြီးတော့ဒီမှာ option 2ကိုထည့်ရမှာဖြစ်ဖြစ်ဒါမှမဟုတ်ညမှာ diversion 1ထည့်ပြီးညမှာ diversion stage 2ကိုထည့်ရမှာဖြစ်ဖြစ် drawing တွေကိုမျိုးစုံအစ်စ် model design model အစ်စ်အစ်စ်တွေ create လုပ်သွားလို့ရတယ်။ဒါမဲ့အစ်စ်စ်လုပ်သွားတဲ့ဟာတွေကဖြတ်လို့ရတယ်။ Okay ကွန်မလိုချင်တော့ဆိုရင်ဖြတ်ပြလို့ရတယ်။ဒါမဲ့အခုလိုအစ်စ်လုပ်လိုက်လို့ဘာဆိုးတို့ရှိမလဲဆိုရင်ဆိုးတို့တော့မရှိဘူး။ဒါပေမဲ့cut file ပြောင်းတဲ့အခါမှာပြဿနာတက်နိုင်တယ်။ဥပမာကိုက design model ပေါ့နော်။ကိုယ့်ရဲ့ဥပမာ stage 1 design ကိုဥပမာကိုယ့်ရဲ့ stage 1ဖြစ်ဖြစ် design option နောက်ထပ်ကိုထည့်ခြင်းနဲ့ stage 1ဖြစ်ဖြစ်ပေါ့နော်။တခြား design ကိုထည့်မယ်ဒါပေမဲ့ကိုက sheet view creation လုပ်တဲ့အခါမှာကိုယ့်ရဲ့ sheet ထဲမှာအဲ့ဒီဒီစစောကဖန်တီးထားတဲ့ကိုဖန်တီးယူထားတဲ့ဒီ stage 1ကိုလာပြီးတော့ဒီအထဲမှာလာပြီး attach လုပ်လိုက်မယ်ဆိုရင် cut ပြောင်းတဲ့ auto cut file ပြောင်းတော့ဒီတခြား drawing file ပြောင်းလိုက်ခဲ့ပြီဆိုရင်မဖြစ်ပါဘူးဆိုရင်ဒီ stage 1ကတသက် model တီးခြားအနေနဲ့တစ် file ခွဲထွက်သွားပြီးတော့ဒီ sheet ကဒီသူ့ရဲ့ main model နဲ့main model နဲ့တွေ့သွားမယ်ဒါပေမဲ့ဒီ stage 1ကတသက်ကြီးခွဲထွက်သွားမှာဖြစ်ပါတယ်အဲ့ဒါကိုသတိထားရပါမယ်ဒီလိုမျိုး stage 1ကိုဒီမှာလာပြီး attach လုပ်ထားမယ်ဆိုရင်တော့ auto cut ပြောင်းလို့မရပါဘူး auto cut ပြောင်းလိုက်ရင်ဒီဟာကဒီ sheet view ထဲမှာ reference file အနေနဲ့တသက်လာပြီးတော့ကိုကတခြားတရားကိုပေးမယ်ဆိုရင် drawing နှစ်ခုပေးနေရမှာဖြစ်ပါတယ်နောက် session လေးကျရင်ဒီ model တွေနဲ့ဒီ sheet တွေကိုဘယ်လိုမျိုးစနစ်တကျသုံးအောင်မလဲဆိုတော့အောက်ရှင်းပြပေးမှာဖြစ်ပါတယ်ကိုတော့ဒီနေ့ body structure plan တခုဘလို့အစနဲ့စပြီးစောင့်အောင်လဲဆိုတော့ပြပြပါမယ်။ Okay reference file ကိုသွားမယ်။ attach ကိုနှိပ်ပြီးတော့ကိုယ့်ရဲ့ဒီအခုသုံးနေတဲ့ body plan တွေက folder ကိုမြင်နေတယ်ဆိုရင် okay number 1 1 ထဲက grid line ဆိုတာက9001ဖြစ်တယ်။ Okay
ဒါကြီးတော့ model တစ်ခု attach လုပ်လိုက်ပြီဆိုတော့ဘာတွေဆက်ရမလဲဆိုရင် model တစ်ခု attach လုပ်ပြီဒါဆိုရင် design model ပေါ့နော်ဒီ plus pick က design model okay model reference file attach လုပ်ပြီဆိုရင်ဘယ်လိုတွေ attach လုပ်လို့ရလဲဒီ model to model attach လုပ်လို့ရတယ် model to sheet အဖြစ်လာ file name မှာ sheet view လေးရောက် view creation လုပ်မယ်ဆိုရင်ဒီ model ထဲမှာဆွဲထားတဲ့ဟာတွေကိုဒီ sheet view ရောက်သွားပြီး attach လုပ်ရမယ်auto cut မှာဆိုရင် view post ခေါ်လိုက်တာပေါ့နော် revit မှာဆိုရင်ကိုယ့်ရဲ့ view ဆွဲထည့်လိုက်လို့ရတယ်ဒီလိုမျိုးဒါပေမဲ့ micro station မှာတော့သူက attach ပဲလာလုပ်ရတယ် drawing တစ်ခုကနေတစ်ခုလည်း attach ပဲ model ကနေ sheet view လည်း attach ပဲ sheet view ကနေ model ကိုလည်းဒီ reference file နဲ့ attach ပဲသုံးတယ်ဒါပေမဲ့ scale တွေတော့တတိထား model to model ဆိုရင် correct coordinate drawing ကမှန်နေတဲ့ drawing တွေမှာဆိုရင် scale ကို 1 to 2 သုံးမယ် model to sheet သုံးမယ်ဆိုရင်model to sheet သုံးမယ်ဆိုရင်ကိုက scale ကိုကိုလိုချင်တဲ့လောက် scale ဥမာ scale 1 to 100 scale 1 to 50အဲ့လိုမျိုးသုံးမယ်ရှိပြောကနေ model ကိုပြင်လာတဲ့အခါမှာကိုယ့်ရဲ့ sheet size ပေါ်မှာ drawing ကိုယ့်ရဲ့ drawing size ပေါ်မှာမူတည်ပြီးတော့ scale ပြောင်းသွားမယ်ရှိသူရှိမှဆိုရင်လည်း 1 to 1ပဲသုံးမယ် okay အခု grid line ကလည်း model ထဲမှာဆွဲဟိုဘက် model ထဲမှာဆွဲထားတာဖြစ်တဲ့အတွက်ဟိုဘက် model model တစ်ချက်စမယ် okay reference file ဝင်လာပြီဆိုရင်ပါစေရမယ်ဆို reference file model မှာဘယ် model ကိုကို attach လုပ်ချင်တာလဲဆိုတော့ဆေးရမယ်ဆွဆွားလိုမျိုး stage 1နဲ့ stage 2တွေတောင်းမို့ option 2တွေ option 3တွေ model တွေခွဲထားမယ်ဆိုရင်သူကဒီအောက်မှာပေါ်လာမှာဖြစ်လို့အဲဒါကြောင့်အခုတော့လောလောဆယ် grid line မှာ option မှမရှိတဲ့အတွက် default model တစ်ခုပဲရှိတဲ့အတွက် default model ကိုရွေးမယ်ပြီးရင်ဒီ test case မှာ full is 1 to 1 1 to 1လို့ရွေးလိုက်တဲ့အတိုင်းဒါလည်း full full size ဖြစ်နေမယ်အဲတော့ကစားမယ်ဆိုရင်ဒီမှာပဲလာပြီး scale ကိုစားရမယ်Next attachment ဆိုတော့ဘာပြောရလဲဆိုရင် reference file tab ကိုပြောတာအဲ့ဒါကဘာပြောရလဲဆိုရင်ဥပမာအခုလုပ်နေတဲ့ body plan ကဒီ drawing 1ဆိုပါဆိုအခုလာပြီး attach လုပ်မဲ့ drawing က king pose လုပ်မဲ့ grid line လုပ်မဲ့တခြား SCM လုပ်မဲ့တခြား diaphragm wall နဲ့ပတ်သက်တာလုပ်မဲ့ပဲထားပါတော့နော်ကဲအခုဒီ king pose လုပ်မဲ့ဆိုရင်ဥပမာဒီမှာ grid line ထားပါတော့ grid line နဲ့မှာတခြား reference file ပါလာခဲ့မယ်။ဥမာ DD wall ကိုဒီမှာထားတဲ့ attach မလုပ်ဘဲနဲ့ဒီ diaphragm wall ကဒီ grid line drawing အောက်ထဲမှာသွားပြီး attach လုပ်ထားမယ်ဆိုပါဆို။အဲ့ဒီလိုမျိုး attach လုပ်ထားမယ်ဆိုရင်ဥပမာကိုကဒီ grid line file ကိုဒီမှာလာပြီး attach လုပ်လိုက်မယ်ဆိုရင် live nested tab မှာ one ပေးထားမယ်ဆိုရင်ဒီဟာပါလာမှာဖြစ်တယ်။ဒီ main model stage ကနေကြည့်နေမယ်ဆိုရင်nesting tab ကို1ပေးလိုက်မယ်ဆိုရင်ဒီ drawing ထဲကိုလာပြီးတွဲမယ်ဒီ drawing ထဲမှာလာတွဲမယ်ဒီ drawing ပေါ့နော်ဥမာ grid line file ထဲမှာ grid line file ထဲမှာနောက်ထပ်တစ်ဆင့် reference file ရှိနေမယ် tab 1ပါလာမှာဖြစ်တယ်တကယ်လို့ no nesting ပေးလိုက်မယ်ဆိုရင်ဒီ grid line ထဲမှာဒီ file ပထမ file ထဲမှာတွဲထားမယ်ဒုတိယ reference file ကပါလာမှာမဟုတ်ဘူး okay ဒီကိုအတွဲမဲ့ drawing ရဲ့နောက်မှာဘာတွေဘာ reference တွေ ਆ ဒီထဲမှာရှိနေအောင်လဲဆိုတာကိုသိချင်တယ်လိုချင်တယ်ကိုကမြင်ချင်တယ်ဆိုရင် nesting tab မှာ1ပေးဖို့လိုတယ်တကယ်လို့ကိုက sheet view ထဲကိုရောက်သွားမယ်ဆိုရင်ဒီ nesting tab စစောက model view ထဲကကြည့်ရ nesting tab 1ဆိုတာက sheet view ထဲမှာကျတော့ nesting tab 2အနေနဲ့ဖြစ်သွားမယ်ဥမာဒီ drawing ကိုအခုတွဲလိုက်ကြပါမယ်နော်အခုကိုက grid line ကိုတွဲမယ်ပေါ့အခုရှင်းပြပါရင်ဒီမှာမဟုတ်ဘူးအခုကို grid line file ကို9001ဆိုတဲ့ grid line file ကိုတွဲမယ် okay 1 to 1နဲ့ပါမယ် no nesting နဲ့အရင်သွားကြည့်လိုက်မယ် okay no nesting ပြီးတော့ grid line file ဘယ်ကိုရောက်သွားလဲဆိုရင် grid line ဒီမှာရှိမယ် okay အဲ့ဒီ grid line file ကိုဖွင့်လိုက်မယ် grid line file ကိုဖွင့်တဲ့အခါမှာ file name ကနေသွားပြီးတော့ grid line ဆိုပြီးရှာဖွင့်နေတော့ဒီ attach file ကနေသွားပြီးတော့ open in new session ဆိုပြီးတော့ဖွင့်လိုက်မယ်သွားပြီဆိုတော့ okay grid line file ပမာဖွင့်တာလဲဆိုရင် 9001 ဆိုတဲ့ file ထဲမှာဖွင့်တာ ਨੇ okay ဒီ 9001 file ထဲမှာဘာကို attach လုပ်ချင်လဲဆိုရင် diaphragm wall drawing ကို attach လုပ်ချင်တယ်ဒီ wall ဆိုတဲ့ A5004D ကို diaphragm wall ကိုဒီလိုပဲ diaphragm wall မှာလဲ model ရှိမယ် scale model to model ဖြစ်တဲ့အတွက် 1:1 diaphragm model မှာ reference file မှာပါတဲ့အတွက် no nesting နဲ့ပဲသွားမယ် okay diaphragm wall grid line file မှာ grid line ဆိုတာ CS9001 နဲ့မှာ attach လုပ်လိုက်ပြီအဲ့တော့ save မယ်သူ့ရဲ့ save shortcut key က control s ဒါပေမဲ့အမြဲတမ်း control f philippine finland okay control f control s ကိုနိုင်မယ်နေပြီးသွားပြီဆိုရင် okay ဒီမှာကိုစစချင်း edit လုပ်နေရဖြစ်တဲ့အတွက်ဒီမှာခဲရနေပေါ်လာမယ် edit reload လုပ်ရအောင်မယ်
reload လုပ်တော့မယ်ဆိုရင် reference file ကိုပြင်ချင်နေဆိုရင်reference file ကိုပြင်တာရွှေ့တာဘာပဲလုပ်လို့ reference file ဒီ box ထဲက comment တွေပဲတောင်းရမယ်ဒီမှာ getting နဲ့ညှိလို့ရတယ် click match လုပ်လို့ရတယ်မှာ reference click match အကုန်လုံး move လုပ်တာ move လုပ်မယ်ဆိုဒီမှာဒါက copy ကိုတာဒါက scale လုပ်တာဒါက rotate လုပ်တာ mirror ဒါက copy for reference ပြီး reference file delete လုပ်တာ okay reference file ကိုဘယ်လိုမြင်ရလဲခုကက boundary နဲ့မြင်ချင်တယ်ဒါ boundary reference file ရဲ့ boundary ကိုပဲမြင်ပြရတယ် boundary မှမဟုတ်ဘူးဒါမှမဟုတ် highlight မြင်ချင်တယ်ဆို highlight ဒီမှာ highlight လုပ်လို့ရတယ်ဒါမှမဟုတ်နောက်ခုစလုံး boundary ရော highlight ရောမြင်ချင်တယ်ဆိုရင်ပို့ရွေးမယ်ဘာမှမမြင်ချင်ဘူးလဲလို့ထားရင် reference file ကို click နှိပ်ထားမယ်လည်းဘာမှမမြင်မှာမဟုတ်ဘူးဒါပေမဲ့ပို့လုပ်ထားဖို့ကြံပေးချင်တယ် okay အခုဒီထဲမှာစောက diaphragm wall ကို attach ပါလုပ်ထားတယ်ဒါပေမဲ့အခု define ထဲမှာစောကသူ့ရဲ့ setting ထဲမှာ dual line attach လုပ်ထားတော့ setting ထဲမှာ no nesting လုပ်ထားတယ် no nesting လုပ်ထားအခုဒါဘယ်လိုပဲဖြစ်ဖြစ်ဟိုဘက် file ကိုဖွင့်ထားတာဖြစ်တဲ့အတွက်သူကခဲတံပေါ်နေတယ် reload လုပ်လိုက်မယ် reload ဆိုကိုဘယ်လိုလုပ်လို့ရလဲဆိုရင် right click နှိပ်ပြီးတော့reload လုပ်လို့ရတယ်ဒါမှမဟုတ်သူရဲ့ဒီအောက်က comment တွေက reload လုပ်လိုက်လို့ရတယ် reload လုပ်လိုက်ပြီမဲ့လဲ diaphragm wall ကဘာလို့မပေါ်လာလဲဆိုရင်စောစောက nested attachment ဆိုတာ reference file ကိုခေါ်တာနောက်ကျောင်းမှာ attach လုပ်တာ reference file ကိုခေါ်တဲ့အချိန်မှာ no nesting လုပ်ထားတဲ့အတွက် diaphragm wall drawing ကပေါ်မလာဘူး okay သူ့ကိုပေါ်လာခြင်းလဲဆိုရင် live nesting မှာ1ပေးလိုက်မယ်ဆိုရင် okay နေလိုက်မယ်ဆိုရင် diaphragm wall ကပေါ်လာတယ်ဘာလို့1မှာပေါ်လာတာလဲဆိုရင်ဘာမှပါဆောင်ပေါ်လာရလဲဆိုရင်ဒီ grid line ထဲမှာ diaphragm wall attach လုပ်ထားဖြစ်တယ်။ဒါက main drawing body plan ဒါက grid line ဆိုပါဘူးဒီမှာ diaphragm wall အဲ့တော့ nesting tab မှာဝင်ပြလိုက်တဲ့အတွက် diaphragm wall ကပေါ်လာတယ်။ okay နောက်ထပ်တစ်ဆင့်ထပ်ကစားကြည့်အောင် nesting tab 2 pin 2 demodify နဲ့အနေချင်း nesting tab 2ကိုဘယ်လိုသွားကစားရမလဲ nesting tab ဥမာ diaphragm wall ထဲမှာတစ်ခုခုထပ်ပြီး attach လုပ်လိုက်တယ်။ဒီ diaphragm wall drawing ထဲမှာ attach ထပ်ပြီးလုပ်ထားရှိနေမယ်ဆိုရင် nesting tab ကိုကတူပေးရမယ်ခု1နဲ့ပဲသွားကစားမယ်ဘောလုံးပလန်ကိုပါမယ်ဒီဆိုနောက်တစ်ခုပါ attach လုပ်ရှင်လဲဆိုတော့king post drawing ဒီ king post ကို attach လုပ်အဲ့ဒီ king post ကို attach လုပ်တဲ့အခါမှာဒီဘောလုံးပလန်နဲ့ကို direct attach လုပ်မယ် okay king post က956အဲ့တော့ more to more scale wise to 1ဒီ king post drawing မှာ reference file ဘာတစ်ခုမှမရှိတဲ့အတွက်no nesting နဲ့ပေးမယ် no nesting ဆိုပြီးတော့ attach လုပ်ရမယ် king post ပေါ်မှာ okay နောက်ဆုံးတစ်ခုကျမှာကြာမလဲဆိုရင် sem sem ဆိုတာဘာလဲဆိုတော့ cast in file တွေကိုပြထားတဲ့ drawing ဖြစ်တယ်အဲ့တော့ sem drawing ကိုဘယ်လို attach လုပ်ချင်လဲဆိုတော့ဒီကြားဒီမှာ sem drawing ကိုလာပြီး attach လုပ်မှာပဲဆိုတော့ next one okay attach ပြလိုက်ပြီ။ဒါဆိုရင်ကို sheet view creation လုပ်တော့မယ်။လေးယောက် view ပေါ့နော်။လေးယောက် view creation လုပ်တော့မယ်ဆိုရင် create new model တွေက sheet view ကိုသွားမယ်။ 2D က 3D ကဒီ drawing မှာအခုလုံးလုံးစင်မှာ 2D လုပ်နေတာဖြစ်တဲ့အတွက် 2D ကိုသွားမယ်။ 2D ကိုသွားပြီးဆိုရင်ကိုယ့်ရဲ့ sheet name ပေါ့နော်။ဥပမာ sheet name ကို body plan ဆိုလို့ရပြီ။ structural body ပေါ့နော်။sheet name sheet view creation လုပ်တဲ့အခါမှာအနည်းငယ် full 1:1 ကိုရွှေ့မယ်။ပြီးပြီဆိုရင် annotation scale မှာလည်းနေရတဲ့ globalize style scale ကိုယူမယ်ဆိုဝင်ထားမယ်ပြီးပြီဆိုရင် iso a1 sheet ကိုရဲ့ base size ကိုယူမှာလည်း a1 လား a0 လားအမှန်တကြီးမှာဆိုရင် a0 သုံးတယ် structure မှာဆိုရင် a1 သုံးတယ် iso a1 ကိုယူမယ်ကုန် 000 ထားမယ် okay 000ဆိုတာဖားဆောင်ထားလို့ကိုက sheet view ကို landscape လိုချင်တာဖြစ်တဲ့အတွက် 0 ထားမယ်ဒီလို post rate လိုချင်နေဆိုရင်ကိုက 90 degree ထားမယ်ပေါ့နော်ကိုက tight တဲ့ block ကို attach လုပ်တော့ tight တဲ့ block တွေကများသောအား sheet view အတွက် creation လုပ်ပေးတာဖြစ်တဲ့အတွက် sheet view to sheet view ကို attach လုပ်မှာဖြစ်တဲ့အတွက် 1:1 နဲ့ attach လုပ်မယ် tight တဲ့ block က 9:01okay ရှိမှာ a group လို့ကိုနဲ့ without a group လို့ကိုဆိုရှိရဲထားပါတော့ without a group လို့ကိုရွေးလိုက်မယ်ရှိဘူးတူရှိဘူးဖြစ်တဲ့အတွက် 1:1 ထားမယ် okay ရေးလိုက်မယ် alignment လုပ်နေရယ်ရွှေ့မယ်ဆိုရင်ဘယ်လိုရွှေ့ရမလဲဆို reference file click နေမယ်ဒီ move tools ကိုနှိပ်ပြီးတော့ move ဆိုပြီးတော့ရွှေ့လိုက်မယ် move ဆိုရွှေ့လိုက်မယ် okay move ဆိုရွှေ့လိုက်မယ်ဆိုရင်ကို reference file ကို
ကမော်ရယ်ဒီဘက်ကမော်ရယ်ဘူးကို attach လုပ်မယ်ဒီဘက်မော်ရယ်ဘူးကို attach လုပ်မှာဆိုတော့ဒီရှိဘူးရောဒီရှိဘူးဆိုရင်သွားဖြူလေးနေရမယ်မော်ရယ်ဘူးဆိုရင်ဖြူလေးနေရမယ်ဒီရှိဘူးရောသွားမယ်ဆိုတော့ဒီ body plan ရဲ့မော်ရယ်ဘူးကိုသွားမှာဖြစ်တဲ့ body plan ကိုရွှေ့လိုက်မယ် okay main model ကိုသွားမယ်ဒီကတော့ model to sheet ဆိုရင် range to 1မဟုတ်ဘူး okay ကိုက drawing ကို glass scale နဲ့ attach လုပ်ချင်တယ်ဆိုတော့အဲ့တော့ sheet to sheet ဖြစ်လို့ range to 1 okay နေတယ်အော်တော့ model to sheet ဖြစ်တဲ့အတွက် model scale က1 sheet to scale ကိုနောက်ထားမယ်ဆိုတော့ layer ထား no nest နေတယ်ခဏပြန်မယ် okay ဒီနေရာကြီးဘာလို့ no nesting ဆိုရင်ဘာလို့လဲဆိုတော့ original d drawing ရဲ့ model မှာဘာမှမရှိဘူးအဲ့တော့ no nesting လို့မရ like nesting တလွားရင်းနဲ့လုပ်မယ်တလွားရင်းနဲ့လုပ်လိုက်မယ်ဆိုရင်ဒီမှာ nesting တက်မှာတလွားရင်းနဲ့လုပ်လိုက်မယ်ဆိုရင် okay နေတယ်ဘာဖြစ်သွားမလဲဆိုရင် drawing မှာဆက်နေတယ်ဘာလို့ဒီလို text style ကိုချိန်နေရလဲဒီ text style ကိုဖြုတ်ချင်လို့ဆိုရင်ဘာလို့ရမလဲဆိုရင်သူရဲ့ setting ကို dual reference point ရဲ့ setting ကိုမြင်နေမှာဆိုရင်တစ်ဘက်ကနေပြီးတော့လည်းမြင်လို့ရတယ်ဒါမှမဟုတ်ဒီရဲ့အောက်မှာလည်းမြင်လို့ရတယ် align nesting ဒီမှာ align nesting ဒီမှာ type သူရဲ့ scale မြင်နေတယ် wise room ရ wise room ရအဲ့တော့ဒီမှာလည်းပြသလို့ရဒီ test ကိုဘာကြောင့်ဘယ်လိုဖြောက်ချင်လဲဆိုရင် AO နဲ့လိုက် test ပေါ့ test okay ဒီမှာ nesting တက်မှာစစော1ပေးထားတယ်ဘာကွာနေလဲဘာတတိထားလဲဘာတတိထားမိလဲဆိုတော့ဒီဝေါ်ပြောင်းတယ် diaphragm ဝေါ်လေးရောက်ပြောင်းတယ် diaphragm ဝေါ်လေးရောက်ဘာကြောင့်ပြောင်းမိလဲဆိုစစောကကြည့်ဒီ diaphragm ဝေါ် drawing ကဒီ grid line first time grid line first time grid line attach လုပ်တဲ့ခါမှာ diaphragm ဝေါ် grid line drawing မှာပါတယ်အခု sheet view ရဲ့နေကြည့်လိုက်တဲ့ခါမှာဒီစစောက diaphragm ဝေါ် attach လုပ်ထားတယ်နှစ်ဆင်းမြောက်နှစ်လောအမြောက်ပေါ့နော်model view ကနေကြည့်ရင်သူက nesting တက်1ဒါပေမဲ့ဒီ diaphragm wall attach လုပ်ထားတဲ့ဥစ္စာက sheet view ကနေကြည့်လိုက်မယ်သူက nesting တက် 2 ပေးမှမြင်ရတယ်အဲ့လိုမျိုးဆိုတော့အခုဒီ nesting တက်က1ပေးထားတာဖြစ်တဲ့အတွက်မမြင်အောင် nesting တက်ကိုတကယ်လို့2ပေးလိုက်မယ်ဆိုရင်ချင်းသေးပေါ့ diaphragm wall ရောက်လာအဲ့လို diaphragm wall ရဲ့နောက်မှာတခြား reference point ထပ်ပြီးတော့ attach လုပ်ထားမယ်ဆိုရင် nesting တက်ကိုပါပေးရမယ်ဆိုတော့3အဲ့ဒါက nesting တက်ရဲ့အတိတ်ပဲပေါ့နော်အဲ့တော့အခုဒီ drawing ကိုဘယ်လိုရွှေ့ရမလဲဘယ်လိုမျိုးဒီ title ဘယ်လိုနောက်ရွှေ့ရမလဲဆိုရင်ဒီ GM file မှာ okay ဒီ GM file မှာရွှေ့ရမယ်ဆိုဒီ GM file မှာ microstation ကိုလုပ်ပြီးဆိုရင်ဒီ GM မှာ drawing ပျောက်တဲ့ပြဿနာ drawing ကအရင်ပေးလို့ရတယ်ဘယ်လို drawing ပျောက်တယ်ဘယ်လိုရွှေ့ရမလဲ drawing ဘယ်နှရောက်သွားလဲဆိုတော့ပြဿနာတွေခဏခဏဖြစ်တယ် okay အဲ့တော့ drawing ကိုရွှေ့ရမယ်ဆိုရင်ကိုအခုဘယ် drawing ကိုရွှေ့မှာလဲရွှေ့မဲ့ drawing ကို select နေကြမယ်ပြီးပြီဆိုရင် fit view ကစားလိုက်မယ်တိုက်တယ်ဘလော့ကဆိုတော့တိုက်တယ်ဘလော့ဒီ sheet view ကို creation စလုပ်တော့ကကိုရီးယားတိုက်တယ်ဘလော့ကဒီ sheet view ရဲ့ properties က0 to 0မှာဖြစ်တဲ့အတွက်သူအမြင်နဲ့ ACS corner မှာရှိနေတယ်ဒီ ACS ပြောင်းနေရဆိုရင်ဒီ ACS ကိုမြင်နေတဲ့ဆိုပေမဲ့ on လို့ရလဲဆိုရင်ဒီ view attribute ရဲ့ ACS မှာသွား on ပေးလို့ရတယ်အဲ့တော့ဒီ model ကိုဒီဘက်ကိုရွှေ့လာလိုက်မယ်ရွှေ့မယ်ဆိုတော့ clean နေလိုက်မယ် move နေပြီကလေးထောက်လိုက်မယ်โอเคပြီးပြီဆိုရင်ဒီလိုရွှေ့လာမယ်ရွှေ့ပါရင်ကိုကဒီရောက်ထည့်ချင်တယ်ထည့်ပြီးပါပြီဆိုဘာလုပ်ရမလဲ rotate လုပ်ရမယ်ဒီ rotate ကကြတော့စစောမှာပထမတစ်ခေါက်တင်ခဲ့တဲ့ view rotation မဟုတ်ဘူးသူက drawing rotation ကိုက view rotation နဲ့ drawing rotation နဲ့မတူဘူး drawing ကို rotate လုပ်တာကဒီ drawing ကို rotate လုပ်တာ drawing ကို rotate လုပ်တော့မယ်ဆိုရင်ဘယ်လိုပဲ rotate လုပ်လို့ reference point တစ်လိုင်းရှိရမယ်ရင်းလို့အဆောင်ကနေအတည့်ဖြစ်ချင်တယ်ဆိုရင်reference line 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 ကိုအရင်ဆုံးဆွဲမယ်ဆွဲပြီးရင်ဒီဟာကို rotate လုပ်မှာဖြစ်တဲ့အတွက် bay file ကို rotate လုပ်မှာလဲဆိုတော့ကို rotate လုပ်မဲ့ drawing file မှန်အောင် select မှတ်မယ်ပြီးရင် rotate ကိုသွားနိုင်မယ်ဘာနဲ့လဲမှာလဲဆိုတော့ pin point နဲ့လဲမယ် pin point နဲ့လဲမယ် okay nearest point ယူမယ်ဒါလဲ okay ဆိုတော့ reference line ကိုဖြောင်းလိုက်တယ်ဒါကကိုကဒီ drawing ကိုလိုချင်တယ်ဆိုတော့ဒီနေရာလေးကိုချိန်လိုက်okay reference နဲ့ပတ်သက်တဲ့ဥစ္စာဥမာစစောကဒီ reference file ကို copy ကူးမယ်ပေါ့ copy ကူးချင်တယ်ဆိုရင်ဘယ်လို copy ကူးမလဲဆိုတော့ဒီ title block ကိုလည်း copy ကူးမယ်ဒီ reference file ကိုလည်း copy ကူးမယ်
အဲ့တော့နှစ်ခုစလုံးကို slide မှာလိုက်မယ် copy ဆိုပြီးတော့နေမယ် copy တစ်ခုပဲခုမှဖြစ်တဲ့အတွက် copy လို့မှမနေဘူးဒီလို copy 3လေးခုကိုးနေတယ်ဆိုရင်တော့3 3 4 5ဆိုပြီးနေလိုက်မယ်အခုတစ်ခုပဲခုမှဖြစ်တဲ့အတွက်တော့မနေပဲနဲ့ဒီနံပါတ်တစ်ခုမှဆိုပြီးတော့အဲ့တော့ဒီမှာ copy ပါတော့ file number တစ်ခုပို့ထွက်လာတယ်အဲ့တော့ဒါက copy ကိုပါအဲ့တော့စောစောကအခု main drawing မှာလုပ်နေရဲစောစောကအခုဒီ drawing ကို attach လုပ်ပေးဆိုရင်သူ့ရဲ့ reference ပါတဲ့အောက်တိမှာပါရှိနေရဲဆိုရင်ကိုကဒီ model ဒီ ship view ထဲမှာပဲကိုကမြင်ချင်တယ်အခုတော့ AutoCAD မှာလို့ဆိုရင် view pole လေးဆွဲလိုက်တာပေါ့ view pose view pose ဆိုပြီးတော့ corner left corner နဲ့ right corner ကိုဆွဲလိုက်တယ်ဆိုပါဆိုအခုဒီမှာကျတော့ fence တုံးပေးရမယ် face fence ဆိုပြီးတော့ကိုကဒီအထက်ကနေပြီးတော့ဘယ်ထိလိုချင်လဲဒီနားထိပဲလိုချင်တယ်အဲ့ချိန်မှာဒီအပြင်ကကိုမလို့ကျင်တဲ့ဟာတွေကိုဖြတ်လိုက်မယ်ဖြတ်မယ်ဆိုတော့ဘာနဲ့ဖြတ်မလဲဆိုတော့ဒီဘက်က clip reference ဆိုရဲကတ်ကြီးလေးနဲ့ဖြတ်လိုက်မယ် clip reference နဲ့တဲ့ကမှာကိုကဘာနဲ့ဖြတ်မှာလဲဆိုတော့ fence ကိုတုံးပြီးဆက်စွား defense ကိုတုံးပြီးတော့ဖြတ်နေရဖြစ်တဲ့အတွက် active fence ကိုယူပြရမယ် active fence ကိုယူပြီးတော့ fence ပေါ်မှာတင်းနေလိုက်မယ်ဆိုရင်ဘယ်နာကိုမလို့ကျင်တဲ့ဟာတွေပြတ်သွားပြီအဲ့လိုပဲဆက်စွားတိုက်တဲ့ block ကိုလည်းအဲ့လိုပဲတိုက်တဲ့ block ကိုကဒီအောက်ကစာရင်းမမြင်ချင်ဘူးဘယ်လိုဖြတ်မလဲဆိုတော့ဆက်စွားကိုလိုချင်တဲ့တိုက်တဲ့ block boundary နားလေးကိုပဲဆလတ်မှတ်မယ် fence ကောက်လိုက်တာပေါ့နော် fence ကောက်လိုက်တဲ့ဆလတ်ပေးပြီးတော့ဆိုတော့ဒီတိုက်တဲ့ block ကိုဖြတ်ချင်တာဖြစ်တဲ့အတွက်တိုက်တဲ့ block ကိုဆလတ်မှတ်မယ်ပြီးကတ်ကြီးလေးနဲ့ fence နေလိုက်မယ် okay အခုကောကိုယ့်ရဲ့ logo ရုပ်မမြင်ချင်ဘူးပေါ့နော်ဒီ logo ရုပ်မမြင်ချင် logo ရုပ်ဖြောက်ချင်တယ်မဟုတ်အာဒါမှမဟုတ်ဒီ grid line နေရာမှာပေါ့နော်ဒါမှမဟုတ် logo မဖြောက်တော့ဒီ grid line ဒီနားလေးမှာကိုယ်တခြားနေရာပေါ့နော်အာဘယ်လိုပြောမလဲ stamp တခုခုထည့်ချင်တာပဲဖြစ် session တခုခုထည့်ချင်လို့နေရာလိုချင်တာပဲဖြစ်ဖြစ်ဒီနေရာလေးကို copy ပြီးဖြတ်မယ်ဆိုရင်ဘယ်လိုဖြတ်မလဲဆိုရင် fence နဲ့ပဲ fence နဲ့ကိုဖြတ်ချင်တဲ့နေရာလေးကိုဆက်လက်မှတ်လိုက်မယ်စောစောကဘေးပေါင်တွေကိုဖြတ်ခဲ့တော့အခုကိုဖြတ်ချင်တဲ့ boundary ကဒီ body plan ဆိုတဲ့ drawing ဖြတ်ချင်တာဖြစ်တဲ့အတွက် body plan ကိုဆက်လက်မှတ်ထားမယ်စောစောကဘေးပေါင်တွေသူ့ရဲ့ဘေးပေါင်တွေကိုဖြတ်ချင်တော့ငါဒီ clip reference ကိုသုံးတယ်ဒါမှမဟုတ်အခုဟာက clip reference ကဘယ်လိုညာ clip reference ကိုဘယ်လိုသုံးလဲ fence နှိပ်ပြီးတော့ fence ရဲ့အပြင်နေရာတွေ fence ထဲ fence နှိပ်ထားတဲ့နေရာကိုပဲလိုချင်ပြီးတော့ fence နှိပ်ထားတဲ့အဲနေရာရဲ့အပြင်ဘက်ကဟာတွေဖြတ်ချင်တယ်ဆိုရင် clip reference နဲ့သုံးပြီးတော့ဒီ fence နှိပ်ထားတဲ့အထဲကိုဖြတ်ချင်ပြီးတော့ fence နှိပ်ထားတဲ့အပြင်နေရာတွေပေါ့နော်ဒီအပြင်တွေကိုလိုချင်တယ်ဒီအထဲကိုမလိုချင်ဘူးဆိုရင်ဒီmask reference ကိုသုံးရမယ် mask reference ကိုသုံးပြီးတော့ဒီ fence ပေါ်မှာ click နှိပ်ချလိုက်မယ်ဆိုရင်ဒီ fence နှိပ်ထားတယ်ပေါ့နော် number 2နဲ့ fence နှိပ်ထားတဲ့ဒီနေရာလေးမှာပဲပြတ်တယ်ဒီအဲ့ fence နှိပ်ထားတဲ့နေရာကိုကပြန်လိုချင်တယ်ပေါ့နော်ဆိုတော့ဒီ grid line ကိုကပြန်လိုချင်တယ်ကို fence ဖြတ်လိုက်တဲ့ဟာကိုပြန်လိုချင်တယ်ဆိုရင်ဒီ delete clip လေးနဲ့ကို back banner ကို click လုပ်ချင်တယ်ဒီ fence ကို click လုပ်ချင်တယ်ကလေးတစ်ချက်နှိပ်မယ်ပြင်မှာတစ်ချက်နှိပ်လိုက်မယ်ပြတ်သွားမယ်အဲ့တော့ကိုကပြင်ဖြတ်ချင်တယ် okay ပြန်နှိပ်မယ်ဒီ mask reference နဲ့ပြတ်ကောင်းလိုက် okay အဲ့တော့ဆိုတော့ကိုရဲ့ boundary ကို manually ကိုဒီနားထိပဲလိုချင်တယ်ဆိုတော့ manually ပြင်ပြီးတော့ edit လုပ်လို့ရတယ်အနည်းငယ်ရှိတော့မယ်နောက်ဆုံးမယ်ပြင်ပြီးတော့ edit လုပ်လို့ရတယ် okay ဒီနားလိုချင်တယ်ပြင်ပြီးတော့ manually edit ဒါက scale လောက်တာဒါက reference file ကို clear reference အနေနဲ့ copy ကိုရိုက် move လုပ်တယ် move လုပ်တယ် copy ကိုရဲ scale ချုပ်ချင်လို့ရတယ် scale ကိုကဥမာ body plan scale ကို scale နည်းလေးကြီးချင်တယ် scale ကြီးချင်တယ်ဆိုရင်ဥမာ5 point နဲ့ကြီးမှာ scale factor နဲ့ကြီးမှာ5 point နဲ့ကြီးချင်တယ်ဆိုရင် 5 point နဲ့ပြီးတော့ချက်ချက်တုံးချက်ကိုကြီးချင်တာကြီးလို့ရတယ်ဒါကြောင့် okay အမှုကမဆိုရင် reference file ကိုသုံး reference file ကိုဘာပဲလုပ်ချင်လို့ reference file တင်တာဟိုင်းတယ်ဒီမှာဒီ reference file ဖြတ်ချင်တယ်ဆိုရင်ဒီ reference file ကို OK နေလိုက်ပြတ်သွားဖြတ်ချင်နေလိုက်ပြန်ပေါ်လာမယ်ဥမာဆိုကဒီ body plan ဒီ reference file ရဲ့ဟိုဟာကိုစစ်မယ်ပေါ့နော်ဒီ reference file ဒီ body plan နဲ့မှာပါရိပါနေလဲခြားပါ reference file နဲ့ပါနေလဲဆိုတာစစ်ချင်တယ်ဆိုရင်ဒီပေးနာက show ဒါကရှုံးရက်ကျူနေပြီးတော့ plus လေးကိုနှိပ်လိုက်မယ်ဆိုရင်သူလည်းမပါရင် attach လုပ်ထားလဲဆိုတာပေါ်လာမှာဖြစ်တယ်။အခုဒီ plan view ထဲမှာပါရင်ဖြစ်နေပါရင် attach လုပ်ထားလဲဆိုတာမြင်ချင်းလဲဆိုရင် plus သူ့ရဲ့ plus plus ကိုနှိပ်သွားမယ်ဆိုရင်သူ့ရဲ့ reference my history ကိုမြင်ရမှာဖြစ်တယ်။ဥပမာကိုကဒီ9 CS 9001နဲ့မှာဆိုရင်ပါပါမယ်ဆိုတော့
ဒီ work effect ကို fold ပါမယ်အဲဒီမှာဆိုရင်ဘာမှမရှိတော့အဲ့လိုနော်ဒါကသူရဲ့ reference point history ကိုပြင်ဆင်တာပါလေပါနေလဲဆိုတော့အကြောင်းကိုဒါမလို့ change တောင်းမမြင်ခြင်းလို့ဆိုရင်ပိတ်ထားလိုက်လို့ရတယ်ဒါက reference point နဲ့ပတ်သက်တဲ့ဟာအကုန်ဒီ reference point မှာ sequence slide ဖြစ်နေတယ်ဆိုရင်ဒီမှာ auto range icon ဒီဒီမှာ update sequence ဆိုတော့ update sequence update ဆိုတော့ကိုကဘယ်ဟာကို coordinate နဲ့ coordinate နဲ့ဟာကိုပုံနေခင်ဒီနေရာနေရယ်test ပါလာရှိမယ် attachment ရှိမယ် level display ရှိမယ် level display လေး level manager တွေကဒီမှာလည်းလက်ကစားလုပ်ရတာဖြစ်တဲ့အတွက်ဒီမှာတော့လက်ကစားရအောင်ဒီမှာပါလေ